အားလုံးပဲမင်္ဂလာပါ Alex Notes ကိုပြန်လည်ကြိုဆိုပါရစေအခုကျွန်တော်တို့အပတ်စဉ်သွားနေကြ deep learning course ဖြစ်တဲ့အခုဆိုရင်တော့ course 4ကိုရောက်ခဲ့ပြီအဲ့ဒီမှာဒီနေ့ကတော့ဒုတိယမြောက်နေ့ edge detection အကြောင်းကိုကျွန်တော်တို့စလေ့လာမှာဖြစ်ပါတယ်အဲ့တော့အတူလေဒါနဲ့စကားမဆက်လေကိုယ့်ကိုCoursera မှာထွားကြည့်ရလူရှိလားခင်ဗျမရှိရင်ကျွန်တော်မစောင်းတော့ဘူးပေါ့နော်ကြည့်ရလူရှိလားဗျအဲ့ကျွန်တော်ဆက်တော့ပြောပြပါရှိပါတယ်မှတ်မိဆိုရှင်နော်ဟုတ်channel လူရောကျွန်တော်လည်းကြည့်ပြပါတယ်okay အဲ့ဆိုကျွန်တော်တို့အဲ့တော့စောင့်တာပေါ့အဲ့တော့ဒီဗီဒီယိုကကျွန်တော်ကြည့်တာတော့17 minutes ဆိုအရင်များတော့ကျွန်တော်တို့နည်းနည်းပိုင်းပြီးတော့ကြည့်ကြမယ်ဟုတ်အဲ့တော့ကျွန်တော်တို့ဘယ်ထိအတူကြည့်မလဲဆိုတော့ဒီပေါ့နော်7 နာရီနော်10 မိနစ်အထိ10 မိနစ်ပြီးရင်ကျွန်တော်တို့အတူတစ်ခေါက်ပြန်ပြီးတော့ဆွေးနွေးမယ်ပေါ့ပြီးကြမှာနောက်တစ်ပိုင်းကိုကျွန်တော်ပြန်ဆက်ကြည့်ပြီးအတူဆွေးနွေးကြပါပေါ့ Okay အဲ့ဆိုကျွန်တော်စကြည့်ပြီနော် The convolution operation is one of the fundamental building blocks of a convolutional neural network. Using edge detection as the motivating example, in this video, you see how the convolution operation works. In previous videos, I've talked about how the earlier layers of a neural network might detect edges, and then the somewhat later layers might detect parts of objects, and then even later layers maybe detect parts of complete objects, like people's faces in this case. In this video, you see how you can detect edges in an image. Let's take an example. Given a picture like that, for a computer to figure out what are the objects in this picture, the first thing you might do is maybe detect vertical edges in this image. So for example, this image has all those vertical lines where the railings are, as well as kind of vertical lines at the outline of these pedestrians. And so those get detected in this vertical edge detector output. And you might also want to detect horizontal edges. So for example, there's a very strong horizontal line where this railing is, and that also gets detected sort of roughly here. So how do you detect edges in an image like this? Let's look at an example. Here is a 6x6 grayscale image. And because this is a grayscale image, this is just a 6x6x1 matrix rather than 6x6x3 because they're on separate RGB channels. In order to detect edges, or let's say vertical edges in this image, what you can do is construct a 3x3 matrix, and in the parlance, when the terminology of convolutional neural networks, this is going to be called a filter. And I'm going to construct a 3x3 filter, or 3x3 matrix that looks like this: 1, 1, 1, 0, 0, 0, minus 1, minus 1, minus 1. Sometimes research papers would call this a kernel instead of a filter, but I'm going to use the filter terminology in these videos. And what you're going to do is take the 6x6 image and convolve it, and the convolution operation is denoted by this asterisk, and convolve it with the 3x3 filter. One slightly unfortunate thing about the notation is that in mathematics, the asterisk is the standard symbol for convolution, but in Python, this is also used to denote multiplication, or maybe element-wise multiplication. So this asterisk has dual purposes. It's overloaded notation, but I'll try to be clear in these videos when this asterisk refers to convolution. And the output of this convolution operator will be a 4x4 matrix, which you can interpret, which you can think of as a 4x4 image. And the way you compute this 4x4 output is as follows. To compute the first element, the upper left element of this 4x4 matrix, what you're going to do is take the 3x3 filter and paste it on top of the 3x3 region of your original input image. So I've written here 1, 1, 1, 0, 0, 0, minus 1, minus 1, minus 1. And what you should do is take the element-wise products. So the first one would be 3
times 1. And then the second one would be 1 times 1. I'm going down here. 1 times 1. And then plus 2 times 1. This one. And then add up all of the resulting 9 numbers. So then the middle column gives you 0 times 0, plus 5 times 0, plus 7 times 0. And then the rightmost column gives 1 times minus 1, 8 times minus 1, plus 2 times minus 1. And adding up these 9 numbers will give you negative 5. And so I'm going to fill in negative 5 over here. Okay, and you can add up these 9 numbers in any order, of course. It's just that I went down the first row, then it's just that I went down the first column, then the second column, then the third. Next, to figure out what is this second element, you're going to take the blue square and shift it 1 step to the right, like so. And let me get rid of the green marks here. And you're going to do the same element-wise product and then addition. So you have 0 times 1 plus 5 times 1 plus 7 times 1 plus 1 times 0 plus 8 times 0 plus 2 times 0 plus 2 times negative 1 plus 9 times negative 1 plus 5 times negative 1. And if you add up those 9 numbers, you end up with negative 4. And so on. If you shift this to the right, do the 9 product, add them up, you get 0. And then over here, you should get 8. Right? And just to verify, here you have 2 plus 9 plus 5, that's 16. Then the middle column gives you 0. And in the right column, 4 plus 1 plus 3 times negative 1, that's minus 8. So that's 16 on the left column minus 8, and that gives you 8, like we have over here. Next, in order to get you this element in the next row, what you do is take the blue square and now shift it 1 down. So you now have it in that position. And again, repeat the element-wise product and then adding exercise. And if you do that, you should get negative 10 here. And if you shift it 1 to the right, you should get negative 2, and then 2, and then 3, and so on, to then fill in all the rest of the elements of the matrix. And so to be clear, this minus 16 would be obtained by, from this lower right 3x3 region. So a 6x6 matrix involved with a 3x3 matrix gives you a 4x4 matrix. And these are images and filters. These are really just matrices of various dimensions. But the matrix on the left is convenient to interpret as an image. And the one in the middle, we interpret as a filter. And the one on the right, you can interpret that as maybe another image. And this turns out to be a vertical edge detector. And you see why on the next slide. Before going on, though, just one other comment, which is that if you implement this in a programming language, then in practice, most programming languages will have some different function rather than an asterisk to denote convolution. So for example, in the programming exercise, you implement a function called conforward. If you do this in TensorFlow, there's a function tf.nn.conv2d, and then other deep learning programming frameworks. In the Keras programming framework, which you see later in this course, there's a function called conv2d that implements convolution and so on. But all the deep learning frameworks that have good support for computer vision will have some function for implementing this convolution operator. So why is this doing vertical edge detection? Let's look at another example. Okay, ကျွန်တော်တို့ဒီမှာတစ်ချက်လောက်အတူဆွေးနွေးကြည့်ရအောင်နော်နည်းနည်းခုနကကိုယ့်အကူသွားကြည့်ရလို့ကျွန်တော်နည်းနည်းထပ်ဆောင်နေမယ်ဟာ10 စက္ကန့်လောက် ။
mimi so ne ko tans kunaka ko lin thon nai thokရောက်ပြီခင်ဗျ ဟုတ်ကဲ့ဟုတ်ကဲ့ ကျွန်တော်ကတော့ဒီဘောနော်ဒီကျွန်တော်အားရရက်တွေလဲကျွန်တော်အတူဆွေးနွေးသွားပြင်ပေါ့ကျွန်တော်လည်းဆရာကြီးဟုတ်ပါဘူးကျွန်တော်ဒီတိတ်လောက်ပတ်လောက်ပေါ့နော်ဒီ group ကိုကျွန်တော်ဆွေးနွေးပေးချင်တာရဲ့ပြီးတော့သူများကိုပြောပြရင်းနဲ့ဗျာကိုတိုင်းလဲကိုယ့်ကိုမှတ်မိတယ်လို့မျိုးဖြစ်လို့ကျွန်တော်နားလေလောက်လေးကျွန်တော်ဟိုပြန်ရှင်းပြပါမယ်ဟုတ်အဲ့တော့ကျွန်တော်တို့ဒီ computer vision လုပ်တဲ့အချိန်ကြရင်ပေါ့နော်ကျွန်တော်တို့လူတွေရဲ့မျက်လုံးကဒါဒီပုံတွေကိုခွဲခြားနိုင်တာပေါ့နော်ဒီ computer အနေနဲ့ကြည့်မယ်ဆိုဒီပုံတွေကိုတို့ကဘယ်လိုမြင်နိုင်လဲပေါ့နော်အဲ့ဒါကျွန်တော်တို့အဲ့ဒါကိုမှတစ်စင်ကျွန်တော်တို့ဒီမျက်လုံးတွေနှာခေါင်းတွေအဲ့ feature တွေဘယ်လိုဆွဲယူလဲပေါ့နော်အဲ့ဒါကျွန်တော်တို့ဒီ convolutional neural network ဆိုတဲ့ဒီ architecture ကိုသူသုံးတာပေါ့အဲ့မှာမှကျွန်တော်တို့ဟိုပထမအစဦးဆုံးပေါ့နော်စာအုပ်ဆိုတာကျွန်တော်တို့ဒီဆုံးဒီတစုံတစ်စလေးဒီ tag လုပ်မယ်ပေါ့ထားပါတော့ဒီပုံတစ်ပုံဆိုရင်ကျွန်တော်တို့ဟိုဒီ tag အမျိုးစုံလုပ်နိုင်တယ်ပေါ့နော်အောင်အစုံ detection ကိုကျွန်တော်တို့လုပ်မလားဘယ်လိုလုပ်မလဲပေါ့နော်အဲ့မှာမှဒီဟိုပထမဆုံးအစတော့ဒါစာလုံးရေးစတော့ကျွန်တော် act detection ပေါ့နော်နောက်ပိုင်းကျရင်ဒီပို့ပြီးတော့ဒီ detect လုပ်တဲ့နည်းကပို့ပြီးတော့မြင်လာမယ်ပြီး convolution ဆိုတာကဘာလဲပေါ့နော်အဲ့အကြောင်းကျွန်တော်တို့နောက်ပိုင်းကျရင်တော့ပြောပြသွားပါမယ်အဲ့တော့ computer vision မှာကကျွန်တော်တို့ computer ကဒီဓာတ်ပုံတွေကိုကျွန်တော်တို့ကြည့်တဲ့အချိန်ကျရင်သူကဒီ grayscale image ဆိုကျွန်တော်တို့အရင်ဆုံးကြည့်အောင်မယ်ဆိုတော့ပုံကတေချာမြင်အောင်မှာမဟုတ်ဘူးပေါ့နော်သူတဲ့ဒီ convolution လောက်တာမမြင်နေဒါပေမဲ့သူ convolution လောက်လာကျွန်တော်တို့အချိန်အတွက်များလာသေးပေါ့နော်ဒီ features တွေကပို့ပြီးတော့ဟိုတိတာလာရဟိုထင်ရှားလာတယ်ဟိုမြင်တာလာရပေါ့နော်ဒီမှာဆိုကျွန်တော်တို့ဒါသူလောက်တဲ့ဒါအဆင့်လေးပေါ့နော်ကျွန်တော်ထစ်နေတာခင်ဗျကြားညစွာအဆင့်လေးဒါကဒီအဆင့်3 step 3ခု share ပေါ့နော်အဲ့မှာဒီပထမဆုံးလောက်လိုက်တဲ့ဒါ convolution ဆိုတဲ့စကားလုံးကိုဒီကအကိုရီမိုက်တယ်အခုမှစိမ့်နေမယ်မဟုတ်ဒါမဲ့ကျွန်တော်တို့ဒီတိုင်းလေးပဲမှတ်ထားပေးပါပေါ့နောက်ပိုင်းကျရင်ဟိုရှင်းသွားပါလိမ့်မယ်အဲ့တော့ဒါပထမဆုံး step ဒါ convolute လုပ်တယ်လို့ခေါ်တယ်ပေါ့နော်ဒါကျွန်တော်အဲ့လို start စလုပ်တဲ့အချိန်မှာကျွန်တော်တို့ဒါဘာပုံမှန်ဒီ computer ကမသိသေးဘူးเนาะဒီ computer vision မသိသေးဘူးပေါ့ဒါမှနောက်တစ်ခါ step ထပ်လုပ်လိုက်လို့ဒါတွေက feature set ဖြည်းဖြည်းသိတာလာပြီဒါဆိုကျွန်တော်တို့ဒီမျက်လုံးပုံလေးဒါဆိုမျက်ခုံးတို့ဒါဆိုမျက်လုံးတို့အဲ့လိုမျိုးအစရှိသဖြင့်သူကဖြည်းဖြည်းပြီးတော့သိတာလာပြီအဲ့တော့နောက်ဆုံးနောက်တစ်ခါလဲ convolute ထုတ်လိုက်တော့ဒီသူတို့ရဲ့ features တွေပေါ့နော်ဟာဒါကတော့မျက်နှာပုံမှန်လားဒါကတော့ဒါနှာခမ်းဝေးပါတယ်လူအဲ့လိုမျိုးဟိုအစင်သိနိုင်တယ်ပေါ့နော်ဒါကဒါ convolution လောက်သွားတယ်ဒါသူရဲ့ main idea ပေါ့နော်သူကဖြည်းဖြည်းနဲ့အပိုင်းပို့ပြီးတော့features တွေပို့သိလာတယ်အဲ့တော့ convolute လုပ်တယ်ဆိုတော့ကျွန်တော်တို့ basic ပေါ့နော်ဒီ edge detection ဆိုတော့ကဒီပေါ့ဒီတပ်ပုံလုံးမှာဆိုကျွန်တော်တို့vertical နဲ့ edge ဆိုပြီးတော့နှစ်ခုရှိရဗျာအဲ့တော့ဒီ vertical ဆိုတာကကျွန်တော်တို့သိလိုက်တိုင်းဒီတောင် x y ဝေရိုးတိုင်းရှိတာပေါ့နော်ဥပမာဆိုကျွန်တော်တို့ဒီပုံကိုကျွန်တော်တနည်းအားဖြင့်ကြည့်မယ်ဆိုရင်လူလေးရှိမယ်ကျွန်တော်ဘေးမှာလက်ရန်တန်းရှိမယ်စပိန်မောင်းနေတဲ့လူရှိမယ်ပေါ့အမှန်မှာဆိုကျွန်တော်တို့ဒါကိုဒီ vertical အတိုင်းဖြစ်နေတဲ့ပုံတွေကိုပဲကျွန်တော်တို့ကြည့်ကြမယ်အဲ့တော့ကျွန်တော်တို့ဒါကို vertical edge လုပ်လိုက်တဲ့အချိန်ကျရင်ကျွန်တော်တို့ဒီ horizontal ဖြစ်တဲ့ဟာကိုဟိုသူကအဓိကထားပြီးကြည့်တာမဟုတ်ဘူးဗျာသူကဒီ vertical like ဖြစ်နေတဲ့ဒီ object တွေဒီ features တွေသူကအဓိကကြည့်တာပေါ့ဒီ edge တွေကိုပေါ့သူက like ကြည့်တယ်ဒီမှာဆိုကျွန်တော်တို့ဗျာလူပုံဆိုလဲကျွန်တော်တို့ဒါလူဆိုမျိုး vertical အချောင်းလိုက်ကြီးပုံစံဖြစ်နေတယ်ဒီလက်ရန်တန်းနေတယ်အချောင်းလိုက်ပုံစံကြီးကိုသူကမြင်နေရပေါ့နော်ဒါပေမဲ့ horizontal edge ဆိုတော့ဘယ်လိုလုပ်လဲပေါ့ horizontal edge ကတော့ကျွန်တော်တို့ဒီအတိုင်းပဲဒီမှာဆိုဒီပုံမှာဆိုဒါကျွန်တော်တို့ horizontal edge view အနေနဲ့ကြည့်မယ်ပေါ့နော်ဒါဆိုကျွန်တော်တို့ခုနဒီ vertical ဖြစ်နေတဲ့လူပုံတွေပါကျွန်တော်တို့မတွေ့ရတော့ဒါပေမဲ့ဒီလက်ရန်တန်းကသူက horizontal ကြီးလေအဲ့တော့ဒီ horizontal ဖြစ်တဲ့အာယူပဲသူကတွေ့ရတယ်ပေါ့အဲ့တော့ဒါက computer vision ရဲ့သူရဲ့ basic ပေါ့နော်အဲ့ဒီထက်မှကျွန်တော်တို့ဒီ vertical edge detection ရဲ့အသေးစိတ်ကိုကျွန်တော်တို့အတူဆွေးနွေးကြည့်တာပေါ့အဲ့တော့ vertical edge ကိုကျွန်တော်တို့ဘယ်လိုလုပ်လဲဆိုတော့ဆရာလည်းခုနပြောသွားပါတယ်အဲ့တော့ဒီပေါ့နော်ဒါကျွန်တော်တို့ရဲ့ image လေးတစ်ပုံပဲဆိုကြပါဆိုပေါ့သူက 6x6 ရှိမယ်ပေါ့ပြီးတော့သူကဘာ image လဲဆိုတော့black and white မဟုတ်ဘူးဘာလို့လဲဆိုတော့သူမှာဒီ color တွေပါတယ်ပေါ့နော် RGB
RGB color channel 3ခုရှိနေပေါ့အဲဆိုဒီ pixel RGB ကကျွန်တော်တို့ထားပါတော့255 255 255ဆိုကျွန်တော်တို့ဒါအမဲရောင်ကြီးလေအဲ့တော့ဒီ3ဆိုရဲဒီခဏလေးဆိုလဲဒါသူ့ရဲ့အရောင်တစ်ခုရှိမယ်ပေါ့အဲ့တော့ဒါဒီ image ကိုကြည့်လိုက်မယ်ဆိုရင်သူကဒီအရောင်မျိုးစုံနဲ့ပေါင်းစပ်ထားတယ်ပုံလေးပေါ့အဲ့တော့မှဒီ vertical edge ပြီးတော့ convolution ကဘယ်လိုလုပ်လဲဆိုတော့ဆရာကဒီ filter ဆိုတာလေးကို mention လုပ်ထားတယ်ပေါ့နော်ဒါနောက်ပိုင်းကျရင်ကျွန်တော်တို့ဟိုအသေးစိတ်လေ့လာမယ်filter ကိုတနည်းအားဖြင့် kernel လို့လည်းခေါ်တယ်ဒါမဲ့ဆရာက filter လို့ပဲသူဒီမှာသုံးရမယ်လို့ပြောတယ် filter ဆိုတာကကျွန်တော်တို့ဟိုဘယ်လိုပြောမလဲကျွန်တော်ဆက်ထုတ်ပေးလိုက်တဲ့ဒီစကားကွက်လေးပုံစံလေးပေါ့နော်ဒီ filter မှာသူကဒါဆိုလဲသူက3x3 filter ရှိမယ်4x4 filter ရှိမယ် filter တွေကအများကြီးပဲပေါ့နော်အဲ့မှာဒီ 3x3 filters လေးနဲ့ဒီအိတ်စကားကွက်လေးနဲ့ကျွန်တော်တို့ဒီပုံစစ်ထုတ်ကြည့်လိုက်မယ်ပေါ့ဗျာဒါမှစစ်ထုတ်လိုက်ကြည့်မယ်ဆိုရင်ဓာတ်ကွယ်မှာတော့သူကသင်္ချာတွေသွား run နေတာဗျာအဲ့တော့စစ်ထုတ်ကြည့်လိုက်တယ်ဆိုတော့သူကအရင်ဆုံးကျွန်တော်တို့ဒီစကားကွက်လေးက 3x3 ဆိုတော့ဒါသူကတဖြည်းဖြည်းခုနကလည်းကျွန်တော်ဒီမှာပုံလေးနဲ့တခြားမြင်အောင်အောက်မှာ GIF လေးလုပ်ထားပြီးတယ်အဲ့တော့ဒီစကားကွက်ထဲမှာလည်းသူ့မှာလည်းဒီ value လေးတွေရှိရပေါ့111000 -1 ပေါ့နော်အဲ့ value တွေကဒါပုံသေးမဟုတ်ဘူးเนาะတခြား value တွေလည်းဖြစ်နိုင်တယ်ပေါ့ဒါမဲ့ဒီမှာတော့ဆရာ example အနေနဲ့ဒါလေးပြထားတယ်ပေါ့အဲ့တော့ तू ကဘယ်လိုလုပ်လဲဆိုတော့ तू ကဒါဆို 3x3 ဆိုတော့ကျွန်တော်ပထမအဆုံးပေါ့နော်ဒီပထမဆုံးဒီ3ကွက်6 9ကွက်ကိုပေါ့နော်301158 2728ကွက်လေးဆို तू က convolute လုပ်သွားတာပေါ့convolute ဆိုတာဒီနောက်ကွယ်မှာဆိုတော့ကျွန်တော်တို့သင်္ချာတွေတွက်သွားတယ်ဗျာဒါခုနဆရာလေးပြောပါတယ် तू ကဒီ element wise operation နဲ့ तू လုပ်သွားတယ်ပေါ့အဲ့တော့ဘယ်လိုလုပ်ရလဲကျွန်တော်ပြောတော့မပြောတော့ဘူးเนาะအားလုံးလည်းမြင်ကြမယ်ထင်ပါတယ်သူကဒီတစ်ခွက်ချင်းစီပေါ့နော်ဒီ3နဲ့1နဲ့မြောက်တယ်ကျွန်တော်တို့ပြီး1နဲ့1နဲ့မြောက်တယ်ပြီးရင်2နဲ့1နဲ့မြောက်တယ်အဲ့လိုမြောက်သွားတယ်ပေါ့နော်ဒီစကွာဒီကဏ္ဍ6လုံးမြောက်ပြီးတော့ကျွန်တော်တို့ဒါcolor channel လေးတစ်ခုအရောင်တစ်ခုထွက်လာတယ်ပေါ့ဗျာအရောင်တစ်စုံတစ်စလေးပေါ့နော်အဲ့ဒီတစ်စုံတစ်စလေးကိုဒီဒါပုံအသစ်အနေနဲ့ကျွန်တော်ပြန်ရတယ်ဗျာအဲ့လိုမျိုးကျွန်တော်တို့ဒီတစ်ခွက်ချင်းစီပေါ့နော်ခုနကျွန်တော်ဒါလေးဆိုပုံမြင်ပိုသဘောပေါက်မိနေတွေ့โอเคဒီမှာမရဘူးဒါဆိုဒါ image ဒီအဝါကွက်လေးကဒါကျွန်တော်တို့ရဲ့ဒီ filters လေးပေါ့နော်ဒီ filters လေးနဲ့အဲ့လိုမျိုးတဖြည်းဖြည်းအကွက်လေးတွေကိုရွှေ့သွားတာပေါ့ခုနလိုမျိုးပဲသင်္ချာတွေမြောက်သွားတာပေါ့ဗျာအဲ့ဆိုဒီ filter လေးမှာဆိုကျွန်တော်တို့10101010ဆိုရဒီခဏလေးရှိပေါ့အဲ့လိုမျိုးမြောက်ပြီးတော့ဒါဒီ convolute ဖြစ်လာတဲ့ဒီ features လေးပေါ့နော်အဲ့တော့ဒီ features လေးကကျွန်တော်တို့ဘာလဲပေါ့နော်ဘယ်လိုမျိုး features လေးလဲပေါ့ဒီ features ဆိုတာဘာမှမဟုတ်ကျွန်တော်တို့ဒီဒါလေးကိုပြောလိုက်တာကျွန်တော်တို့နောက်ဆုံးရလာတဲ့ဒီ result ကဒီမှာတော့ကျွန်တော်ခဏလေးဖြစ်နေပြီမဲ့တကယ်လည်းဟို image နေမှာဆိုကျွန်တော်ဒီပုံစံလေးဖြစ်တာမှာဒီ features ဒါ convolute ဖြစ်တာတဲ့ features ပေါ့နော်ဒီမှာတော့ကျွန်တော်တို့တခြားတဲကိုပဲမမြင်သေးဘူးဒါပေမဲ့ကျွန်တော်တို့ဒီထက်ရလာတဲ့ဟိုနောက်ထပ်ဒီစကားခွန်းနဲ့ထပ်လုပ်လိုက်တဲ့အချိန်ကျကျွန်တော်တို့ဒီပုံစံမျိုးထပ်ထွက်လာတယ်ဗျာအဲ့တော့ဆိုလို့ချင်တာက convolute များလုပ်လေဒီ features ကပိုပေါ်လာလေလို့ပြောချင်တာပေါ့နော်ဒါကတော့ရှင်းပါတယ်ပြီးတော့ဒီ convolute လောက်တာကိုကျွန်တော်တို့ coding ရေးတဲ့အချိန်ကျရင်ဒီ TensorFlow framework ဒါမှမဟုတ် Keras framework နဲ့ညီတော့ဒီ syntax သုံးရတယ်ပေါ့နော်သူကဒီ TF က TensorFlow ကိုစားပြုတာNN က neural network ကိုစားပြုတာ df.nn. ဒါ convolution လောက်တာပေါ့နော်ဒါမှဒီမှာမှဒီ image က2 dimension ကိုလုပ်မယ်လို့ပြောတာကျွန်တော်တို့အဲ့ keyword နဲ့လုပ်ရတယ်ပေါ့ဒီနောက်ပိုင်းမှာလည်းဒီ programming exercise မှာလည်းသူဆရာလောက်ခိုင်းမယ်နဲ့တူပါတယ်အဲ့ကြရင်ကျွန်တော်တို့အသေးစိတ်ပို့ပြီးကြည့်ကြတာပေါ့ဟုတ်ဒီထိဟုတ်ဟိုအစင်ဒါတော့ကျွန်တော် activity သဘောပေါက်ထားတယ်ဟုတ်ဟုတ်ကိုတက်နည်းနည်းလေးဟုတ်ဖြည့်ပြောပြပါဦးခင်ဗျ
Hello. ရပါတယ်ညီလေးပြောပြည့်စုံတာဟိုရပိုင်းဦးပြောလိုက်လေ ဟုတ်ကိုရပိုင်းဖြည့်ပြောပါဦး ကျွန်တော်နည်းနည်းလေးပြောမယ်နော်ဆွမ်းနာတော့ကဒီကာနယ်တွေပေါ့နော်ဒီကာနယ်ရဲ့ dimension ကိုသတ်မှတ်တဲ့နေရာမှာညာသောအဖြစ်ပေါ့နော်ဒီမကနန်းတွေကိုပဲဦးစားပေးပြီးတော့သတ်မှတ်ကြတယ်လို့ကျွန်တော်တွေ့ဘူးရပေါ့နော်ဒီဥမာသတ်မှတ်မယ်ဆိုလို့ရှိရင်ပေါ့ဗျာဒီကာနယ်ရဲ့ဒီ dimension ကိုသတ်မှတ်မယ်ဆိုလို့ရှိရင်3x3 ဒါမှမဟုတ်လို့ရှိရင် 5x5 ဒါမှမဟုတ်လို့ရှိရင်7x 7ဆိုပြီးတော့ပဲညာတော့အဖြစ်သတ်မှတ်ကြတယ်ပေါ့နော်ဒီမဂိမ်းထက်ပေါ့စုံဂိမ်းထက်ပေါ့နော်ဒီမဂိမ်းဟိုပဲပို့ပြီးတော့သတ်မှတ်ကြတယ်ပေါ့နော်ဒါကဘာကြောင့်ဒီစုံဂိမ်းထက်မဂိမ်းကိုပို့ပြီးတော့သတ်မှတ်ကြတယ်လဲဆိုတော့ကျွန်တော်အလှည့်ရောက်လို့ရှိရင်ကျွန်တော်ပို့ပြီးတော့ဒီကြကျွန်တော်ပြောပြပါမယ်ပြီးတော့ကြတော့ဒီကဟာကဆွမ်းနာတော့ကညီလေးညာစွမ်းအောင်ပြောသွားတဲ့ဒီအကြောင်းကကြတော့ဒါဒီ detection ပေါ့နော်ကျွန်တော်တို့ဒီ convolution neural network မှာဆိုလို့ရှိရင်လည်းဒီလိုမျိုး detection နဲ့နောက်ပြီးတော့အပေါ်ကလိုမျိုးပေါ့နော်ဒီ horizontal detection နဲ့ vertical detection နဲ့ပြီးလို့ရှိရင်ဒီ feature လေးတွေပေါ့နော်အသေးစိတ်လေးတွေဖြန့်ပြီးတော့ခွဲထုတ်လိုက်တာမျိုးလေးပေါ့နော်ဒီအပေါ်ကလိုမျိုးလေးပေါ့နော်အဲ့လိုမျိုးလေးတွေသူကလောက်သွားပြီးတော့မှတဖြည်းဖြည်းနဲ့ပေါ့နော်ဒီ convolute လောက်လာလေပုံရိပ်ကနေပြီးတော့ပို့ပြီးတော့သိတာလားလေးပေါ့နော်အဲ့လိုမျိုးလေးတွေရှိပါတယ်နောက်ပြီးတော့ကြတော့ကျွန်တော်တို့ဒီ CNN မှာဆိုလို့ရှိရင်ပေါ့နော်ဒီ filter တမတ် filter ထဲမှာရှိရပေါ့နော်ဒီ weight တန်ဖိုးတွေတမတ်ပုံပေါ်မူတည်ပြီးတော့ပေါ့နော်ဒီထွက်လာတဲ့ result က detection လည်းဖြစ်ရင်လည်းဖြစ်မယ်နောက်ပြီးတော့ဆွမ်းနာလို့အပေါ်ကပုံကလိုမျိုးပေါ့နော်ဒီ feature လေးတွေကိုပြန်ပြီးတော့ဒီလိုမျိုးလေးတွေကွဲထွက်သွားတဲ့ပုံစံမျိုးတွေလည်းဖြစ်ရင်လည်းဖြစ်မယ်ပေါ့နော်သူကဒီဒါကတော့ဒီ kernel ထဲမှာရှိတဲ့ weight တန်ဖိုးပေါ်မူတည်ပြီးတော့ကွဲသွားမယ်ပေါ့နော်ဟုတ်ကဲ့ကျွန်တော်ကအဲ့ဒါလေးနည်းနည်းလေးဖြည့်ပြီးတော့ပြောချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါဟုတ်ကျေးဇူးပါကိုရပိုင်းအဲ့တော့ဒီ convolutional neural network ဆိုတာကဒါဟို new concept ဖြစ်တယ်ပေါ့ကျွန်တော်ခါတိုင်းလိုမျိုးneural network တွေအကြောင်းမဟုတ်တော့ဒါ new concept ဖြစ်တော့ကျွန်တော်တို့ဟိုဖြည်းဖြည်းချင်းစီသွားမယ်ပေါ့နော်အဲ့တော့ဟုတ်ကျွန်တော်ဟုတ်အစင်ကိုလင်းတွန်းနိုင်ဟုတ်အစင်ပြေလားခင်ဗျဟုတ်ကဲ့ပြေးပါတယ်ခင်ဗျာ ဟုတ်ကဲ့ပါကျွန်တော်အသက်လေးတော့ကျွန်တော်တစ်ချက်မေးကြည့်မယ်နော်ကိုစင်ထပ်နိုင်ရောဟုတ်ကဲ့ဟုတ်ဆင်ပြေပါတော့ဟုတ်ကဲ့ပါဟုတ်ကိုကောင်းမြတ်ကောဟုတ်speaker အဆင်မပြေဘူးနဲ့တူတယ်ကိုအောင်မျိုးမင်းရောဟုတ်ကဲ့ဗျာဟောလေဒီခုကျွန်တော်တို့ဥမာပြပါလေ6 into 6 ရယ်3 into 3ပေါ့နော်အဲ့ဓာတွေကကျွန်တော်လေကျွန်တော်တို့ဘယ်လိုဒီလိုသူကရှိရတာဗျာမှာ6 into 6ရှိတဲ့ဟာဆိုရင်3 into 3နဲ့မြောက်ပြင်အဲ့လိုထွက်မယ်အဲ့လိုမျိုးပေါ့ရှိရတာဗျာဘယ်လိုလဲမဟုတ်သူကပုံသေးတော့မဟုတ်ဘူးเนาะသူက707 image ဆိုရင်ပြင်းရတော့ bell filter နဲ့မြောက်ကြည့်ရမယ်လို့အဲ့လိုပုံသေးတော့မရှိဘူးဒါပေမဲ့ဘာကိုပုံသေးတွက်လို့ရတယ်ဆိုတော့ကျွန်တော်တို့ဒီ image ရဲ့ဒီ dimension ရဲ့ဒီ filter ရဲ့ dimension ကိုသိရင်ဒီ output ကဘယ်လို type ထွက်မလဲဆိုတော့ကျွန်တော်တို့ဒါတွက်ကြည့်လို့ရတယ်အဲ့ဒါဆရာနောက်ပိုင်းမှာတော့ပြောပြသွားပါလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့ဗျကျေးဇူးပါဗျဟုတ်ကဲ့ပါဟုတ်โอเคရဆိုကျွန်တော်တို့အဟောင်းတွေကိုလည်း queue မဆိုင်ဘူးမဟုတ်ဘူးเนาะqueue ဆိုင်ပါလေအကုန်လုံးဟုတ်အဟောင်းတွေထဲရောဟုတ်အစင်မပြေတာရှိတာခင်ဗျဒီနဲ့တူရညာဆိုရင် okay โอเคပါအဲ့ဆိုကျွန်တော်နည်းနည်းလေးဆက်သွားမယ်ပေါ့နော် okay ဒါကတော့ကျွန်တော်အဆုံးထိကြည့်လိုက်ပါမယ် So to illustrate this, we're going to use a simplified image. So here is a simple 6x6 image where the left half of the image is 10 and the right half is 0. If you plot this as a picture, it might look like this, where the left half, the 10s, give you brighter pixel intensity values and the right half gives you darker pixel intensity values. I'm using that shade of gray to denote zeros, although maybe it could also be drawn as black. But in this image, there's clearly a very strong vertical edge right down the middle of this image as it transitions from white to black or white to darker color. So
when you convolve this with the 3x3 filter, and so this 3x3 filter can be visualized as follows, where is lighter, brighter pixels on the left, and then this mid-tone zeros in the middle, and then darker on the right. What you get is this matrix on the right. So just to verify this map if you want, this 0, for example, is obtained by taking the element-wise products and then multiplying with this 3x3 block. And so you get from the left column 10 plus 10 plus 10, and then zeros in the middle, and then minus 10, minus 10, minus 10, which is why you end up with 0 over here. Whereas in contrast, if that 30 would be obtained from this, which you get from having 10 plus 10 plus 10, and then minus 0, which is why you end up with a 30 over there. Now, if you plot this rightmost matrix as an image, it will look like that, where there's this lighter region right in the middle, and that corresponds to this having detected this vertical edge down the middle of your 6x6 image. In case the dimensions here seem a little bit wrong, that the detected edge seems really thick, that's only because we're working with very small images in this example. And if you're using, say, a 1,000 by 1,000 image rather than 6x6 image, then you find that this does a pretty good job with detecting the edges, the vertical edges in your image. And in this example, this bright region in the middle is just the output image's way of saying that it looks like there's a strong vertical edge right down the middle of the image. And maybe one intuition to take away from vertical edge detection is that a vertical edge is a 3x3 region, since we're using a 3x3 filter, where there are bright pixels on the left, and you don't care that much what's in the middle, and dark pixels on the right. And the middle of the image is really, in the 6x6 image, is really where there could be bright pixels on the left and dark pixels on the right. That's why it thinks there's a vertical edge over there. And the convolution operation gives you a convenient way to specify how to find these vertical edges in an image. So you've now seen how the convolution operator works. In the next video, you see how to take this and use it as one of the basic building blocks of a convolutional neural network. Okay. ကျွန်တော် GIF ကလုံးမလုံးဖြစ်သွားတယ်ဟုတ်မိမိဆိုလို့ ਨੇ ဟုတ်ကိုဟုတ်ပြီးပြီလားခင်ဗျ သူတို့ကြည့်နေတော့ねတွေ့ကျွန်တော်တို့နည်းနည်း5စက္ကန့်တော့စောင့်ကြအောင်ကဲဟုတ်ပါပြီအဲ့တော့ကျွန်တော်တို့ဒါကတော့ကျွန်တော်တို့ basic သိခဲ့ပြီပေါ့နော်ဒါ filter ဆိုတာဘာလဲပေါ့ဒီ dimension တွေဘယ်လိုတွက်လဲဆိုတာဘာလဲ convolute ဆိုတာဘာလဲပေါ့သူတို့ဒီ asterisk sign လေးနဲ့လည်းပြရတယ်ပေါ့နော်ဒီ convolution လုပ်တယ်ဆိုတဲ့အဓိပ္ပာယ်ကိုပေါ့အဲ့တော့ကျွန်တော်တို့တော်တော်လေးသိခဲ့ပြီပေါ့နော်အဲ့ဒါကိုကျွန်တော်တို့ဒီ real world image အသေးစိတ်နည်းနည်းလေးနဲ့ကြည့်လိုက်ကြပါပေါ့ဥပမာဆိုကျွန်တော်တို့ဒီပုံလေးတစ်ပုံရှိမယ်ပေါ့နော်ပုံလေးမှာကျွန်တော်တို့ဒီဘက်ချမ်းအဖြူဖြစ်နေပုံလေးရဲ့ညီညာဘက်အချမ်းကနည်းနည်း gray ဖြစ်နေပုံလေးရဲ့ပေါ့နော်သူကသူက -255 နဲ့ +255 ဆိုပြီးတော့ရှိရပေါ့နော်အကယ်၍ဒီ plus ဘက်ကိုသူကပိုရောက်ရင်သူကဒီ color ကဒီ dark ဖြစ်တဲ့ဘက်ကိုပိုရောက်တယ်ပေါ့plus ဖြစ်တဲ့ဘက်ကိုရောက်ရင် color ကဒီ white ဖြစ်တဲ့ဘက်ကိုပိုရောက်တယ်ပေါ့နော်ဒါဆို0ဆိုသူကအနှုတ်နားရောက်သွားပြီဆိုတော့ color ကဒီ black မဖြစ်သေးရင်တော့သူကဒီ gray ဖြစ်ခါစားဖြစ်နေပြီပဲပေါ့နော်အဲ့တော့ကျွန်တော်တို့ခုမှ color တွေအကြောင်းလဲကျွန်တော်နည်းနည်းလေ့လာရဆိုတော့ကျွန်တော် plus ကျွန်တော်ဒီမှာ +255 ဆိုရင်သူက5ဘက်ကိုသွားတယ်minus ဘက်ကိုပိုရောက်လေသူကပို့ပြီးတော့ပေါင်းလေပေါ့
okay ကျွန်တော်တို့ရဲ့ image ကဒီပုံလေးရှိမယ်ဒါကဒါခုနကတွေ့ခဲ့တဲ့ဒီ filters လေးပေါ့နော်ဒီ filters လေးကဘာလုပ်ပေးလဲဆိုတော့သူကဒီ vertical edge တွေကိုတော့ဒီ tag လုပ်ပေးတဲ့ဒီ filters လေးပေါ့နော်အဲ့တော့ဆိုလိုချင်တာကကိုရီးယားဒီ vertical edge လုပ်မယ်ဆိုရင်ဒီ filter သုံးလို့လည်းရတယ်ဒါပေမဲ့တခြား vertical edge လုပ်ရင်သုံးတဲ့ဒီ filter တွေလည်းရှိရပေါ့နော် filter တွေကတစ်ခုနဲ့တစ်ခုဒီ values မတူဘူးဒီမှာဆိုရင်သူက111 000 -1 ဆိုရယ် filter လေးပေါ့အဲ့ဒါကိုကျွန်တော်တို့ဟို image ကိုကျွန်တော်တို့ကြည့်မယ်ဆိုရင်သူကခုနကကျွန်တော်ပြောခဲ့လို့ပဲ plus ဘက်ကိုရောက်တော့ဖြူတယ်0ရောက်တော့နည်းနည်း gray စဖြစ်လာပြီအနောက်ဘက်လည်းရောက်တော့သူကလုံးဝဟိုမဲထွက်သွားပြီပေါ့အဲ့ filters လေးတစ်ခုရှိမယ်okay ကျွန်တော်တို့ output ကတော့ကျွန်တော်မကြည့်သေးဘူးပေါ့နော်အဲ့တော့ခုနကကျွန်တော်တို့အတိုင်းကျွန်တော်တို့မြောက်တယ်ပေါ့ဒီ bitwise element operation ကျွန်တော်တို့လုပ်လိုက်တော့ကျွန်တော်တို့ဒီအဖြေလေးရကြတယ်ဆိုကြပါစို့ပေါ့နော်အဲ့မှာကျွန်တော်တို့စိတ်ဝင်စားစရာကောင်းတာကကျွန်တော်တို့ဒီပေါ့နောက်ဆုံးရလိုက်တဲ့ဒီ image လေးอ่ะเนาะကျွန်တော်တို့ဒီvertical ဖြစ်တဲ့ဟာကိုပဲကျွန်တော်တို့အလဲမှာဒီ30 တန်မိုးကထွက်သွားတယ်ဒါတွေကလုံးဝဟို vertical SD tag လောက်ထားတဲ့ဟာကိုကျွန်တော်တို့ horizontal ဆိုရင်ကျွန်တော်တို့ဒီ horizontal alike အဖြူအကွက်လေးတီးတီးကြကြမြင်နေရအောင်ဒီမှာဆိုကျွန်တော်တို့ဒီ vertical ဖြစ်တဲ့ဟာလေးကိုကျွန်တော်ကွက်မြင်ပြီးတော့ဘေးကဟာကိုသူကအမဲချဲ့ပြီးသားဖြစ်သွားတာပေါ့ဒါသူရဲ့ဒီ filter ရဲ့အားသာချက်ကြောင့်ပေါ့နော်ကိုကတခြား filter သုံးလိုက်လဲဒီပုံစံအတိုင်းထွက်ချင်မှထွက်မယ်အဲ့လို filter တွေအများကြီးရှိပါတယ်ကျွန်တော်တို့ဒီပုံလေးကိုရှင်းကြည့်မယ်ဆိုရင်ကျွန်တော်တို့ဒီအလဲဒီလိုမျိုး vertical ဖြစ်တဲ့ဟာလေးတွေကိုကျွန်တော်ဒီ white ဖြစ်နေပေါ့နော်ဒီပို့ပြီးတော့ထင်ရှားစေရပေါ့ထူးခြားစေရပေါ့ဒီ fake features လေးကအဲအကြောင်းပေါ့နော်ဒါလေးကဒီဒါ vertical edge detection ကိုကျွန်တော်တို့လုပ်တယ်လို့ခေါ်ရပါတော့ okay ဒါကိုကျွန်တော်တို့ဟိုတခြားဘာနည်းနဲ့မြင်လို့ရသေးလဲဆိုရင်ကျွန်တော်တို့ဖုန်းဒီမှာအကုန်လုံးလဲဒီဖုန်း editing app ကိုသုံးမှုမယ်လို့ကျွန်တော်ယူဆရပေါ့နော်ဖုန်း editing app ဒီမှာဆိုကျွန်တော်တို့ပုံကိုကပေါ့နော်ကိုယ့်ရဲ့ပုံလေးဟုတ်လားနည်းနည်းဒီ aesthetic ဖြစ်အောင်အပြဘက်လေးကျွန်တော်တို့လုပ်ကြမယ်ဆိုကြပါဆိုပေါ့အဲ့တော့ကိုယ့်ရဲ့ဒီ original image ကိုကျွန်တော်တို့အဖက်လေးတုံးပေးလိုက်တဲ့အချိန်မှာ output image ကအပြအောင်လေးတန်းလာအဲ့တော့ကျွန်တော်ဆိုလိုချင်တာကဒီအပြအောင်ဖြစ်အောင်လုပ်တဲ့အားလေးကသူကဒီလိုမျိုးပုံစံလေးပဲပြောသူလည်းဒါဒီဖုန်းမှာတော့ဒီ convolution နဲ့တို့မသုံးတော့မသိဘူးဒါပေမဲ့သူနဲ့သဘောတရားတူရပေါ့နော်ဒီအပြအောင် effect လေးသုံးလိုက်နေဆိုတာကျွန်တော်ဒီအပြအောင် filters လေးကိုကျွန်တော်တို့တွားမြောက်ပြီးတော့နောက်ဆုံးရရတဲ့ဒီ result လေးကအပြအောင်လေးတန်းပြီးတော့ထွက်လာတယ်ပေါ့နော်အဲ့တော့တခြားအဲ့လိုပဲကျွန်တော်တို့အပြအောင်တန်းချင်မယ်ကိုယ်ပုံကဒီ back to original black and white ပုံပြောင်းခြင်းဆိုတော့ကျွန်တော်ဒီ filter လေးပေါ့နော်ဒီ black and white ကိုပြောင်းပေးစေတဲ့ဒီ filter လေးရှိမယ်ပေါ့နော်အဲ့အလေးနဲ့ကျွန်တော်မြှောက်လိုက်တဲ့အချိန်မှာ output ကဒီ black and white ပုံလေးကျွန်တော်ထွက်လာတယ်ပေါ့ဒါကဒီ filter ရဲ့ဒီသဘောတရားကိုကျွန်တော်နည်းနည်းလေးပြောပြတာပေါ့နော်ပြီးတော့ဒီကိုကတခြား filter တွေစိတ်ဝင်စားတယ်ဆိုရင်ကျွန်တော်တို့ရှာကြည့်လို့ရတယ်ဒီ filters တွေကအများကြီးပဲပေါ့နော် Google မှာfilters CNN လို့ကျွန်တော်ရိုက်ထားနေတယ်မျိုးရှာကြည့်လို့ရတယ်ပေါ့ filter ဆက်တစ်ခုနဲ့တစ်ခုမတူဘူးပေါ့နော်ဟုတ်ဒီလောက်ဆိုရင်ဟုတ်နည်းနည်းလေးလည်းမြင်ကြမြင်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ဟုတ်ကျွန်တော်တော့ဟုတ်ဒီလောက်ထိနားလည်ထားပါတယ်ခင်ဗျဟုတ်ကဲ့အဲ့တော့ကိုတက်ရောဟုတ်ဖြည့်ပြောခြင်းသေးလားခင်ဗျမပြောသေးဘူးညီလေး ဟုတ်ကဲ့ဟုတ်ကိုစော်မင်းခိုင်လေကိုစော်မင်းခိုင်ဟုတ်ကျွန်တော်ပြောသေးပါဘူးသူတို့မေးခွန်းလေးတွေအရင်လုံးပေးလိုက်ပါဦးနားမလည်တာရှိကြလားဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ဒါလေးကအရင်ဟို share မှာပေါ့နော်ဟုတ်ဒါလေးနဲ့ဟိုပတ်သက်ပြီးဟို machine နာရှိကြလားခင်ဗျာဟယ်လိုဟုတ်ကဲ့ဟိုဟာလေဖြစ်ကြတော့မူတည်ပြီးတော့ဒီ vertical edition ကဖြစ်သွားတာဟုတ်တယ်ခင်ဗျာကျွန်တော်တို့နောက် video မှာဆိုဒီ horizontal ကလောက်တဲ့ filter ဆိုတာရှိရပါတော့အဲ့အချိန်ဒီနှစ်ဘက်ကမတူတော့ဘူးတော့screenshot ရိုက်ထားမိမယ်ဆိုကျွန်တော်တို့ဒီမှာဆိုဒါကဒီ filters ပေါ့နော်သူ့ရဲ့ filter နာမည်ကိုကျွန်တော်တို့ sobel filter လို့ခေါ်ရပါတော့ဒါဆိုဒီ filter သုံးလိုက်ရင်ကျွန်တော်တို့ရဲ့ပုံကဒီတခြားပုံတစ်မျိုးပုံစံထွက်မယ်ပေါ့အဲ့တော့ဒီမှာကတော့ဒီ vertical edge ကိုလောက်ချင်တာမို့လို့ဒီ filter လေးသုံးရပါတော့တခြားဒီ vertical edge ကိုပဲ detect လုပ်တဲ့ filter တွေရှိကောင်းရှိရင်ရှိမယ်ကျွန်တော်တော့တခြားတော့မသိဘူးအဲ့အကြောင်းတော့เนาะဒါပေမဲ့ဒီ filter သုံးလိုက်လို့ဒါ vertical edge ထွက်လာတာခင်ဗျဟုတ်
ဟုတ် Okay ဟုတ်ကဲ့ vertical နဲ့ horizontal နဲ့ကိုဘယ် application ကိုသုံးရမလဲဆိုတာမျိုးခွဲခြားလို့ရတဲ့အနေရောရှိလားဘယ်ပုံ image ပုံစံမျိုးဆိုရင် vertical သုံးလို့အဲ့လိုရှိတာ ဟုတ်ကဲ့ဟုတ်အဲ့အရာတွေကတော့နောက် video လေးကြည့်ကျွန်တော်ဟိုရှင်းသွားမယ်ပေါ့နော်ဟုတ်နည်းနည်းစိတ်ထိမ့်ပါအောင် ဟုတ်ကဲ့ particle h အကြောင်းလေးရှိပါတယ်ဟုတ်ကဲ့ဟုတ်တခြားကိုတွေအမှားရော Okay ကျွန်တော်မရှိတော့ဘူးလို့ယူဆတယ်အဲ့တော့ကျွန်တော်ဒီနောက် video လေးတစ်ခုလောက်ကျွန်တော်ကြည့်လိုက်အောင်Alex ကကျွန်တော် video နှစ်ခုသုံးခုလောက်ပြီးအောင်ကြည့်ဆိုတော့ကျွန်တော်တာဝန်ပေးပါ Okay ဒါလေးကကျွန်တော်ဘယ်ဒီကြည့်မယ်ဆိုတော့ကျွန်တော်အခုမှအစကျွန်တော်လေ့လာနေဆိုကျွန်တော်ဖြည်းဖြည်းပဲသွားအောင်မယ်နောက်ပိုင်းကျမှကျွန်တော်အချိန်ကြတာတဲ့အချိန်ကျမှကျွန်တော်သွားကြမယ်ပေါ့နော် Until edges and filter would be Okay ကျွန်တော်တို့ဒီ4 မိနစ်နဲ့15စက္ကန့်မှာတစ်ဖြတ်ရက်ချမယ်ပေါ့နော်ဟုတ်ကဲ့အဲ့တော့ကျွန်တော်စကြည့်ပါပြီ operation. You've seen how the convolution operation allows you to implement a vertical edge detector. In this video, you learn the difference between positive and negative edges, that is the difference between light to dark versus dark to light edge transitions. And you also see other types of edge detectors, as well as how to have an algorithm learn rather than have us hand code an edge detector as we've been doing so far. So let's get started. Here's the example you saw from the previous video where you have this image 6x6 that's light on the left and dark on the right, and convolving it with the vertical edge detection filter results in detecting the vertical edge down the middle of the image. What happens in an image where the colors are flipped, where it is darker on the left and brighter on the right? So the 10s are now on the right half of the image and the 0s on the left. If you convolve it with the same edge detection filter, you end up with negative 30s instead of 30 down the middle, and plot that as a picture that maybe looks like that. So because the shade of the transitions is reversed, the 30s now gets reversed as well, and the negative 30s shows that this is a dark to light rather than a light to dark transition. And if you don't care which of these two cases it is, you could take absolute values of this output matrix. But this particular filter does make a difference between the light to dark versus the dark to light edges. Let's see some more examples of edge detection. This 3x3 filter we've seen allows you to detect vertical edges. So maybe it should not surprise you too much that this 3x3 filter would allow you to detect horizontal edges. So as a reminder, a vertical edge, according to this filter, is a 3x3 region where the pixels are relatively bright on the left part and relatively dark on the right part. So similarly, a horizontal edge would be a 3x3 region where the pixels are relatively bright on top and relatively dark in the bottom row. So here's one example. This is a more complex one where you have here 10s in the upper left and lower right hand corner. So we draw this as an image. This would be an image which is going to be darker, where there's zeros. So I'm going to shade in the darker regions, and then lighter in the upper left and lower right hand corners. And if you convolve this with a horizontal edge detector, you end up with this. And so just to take a couple examples, this 30 here corresponds to this 3x3 region, where indeed there are bright pixels on top and darker pixels on the bottom. It's kind of over here. And so it finds a strong positive edge there. And this negative 30 here corresponds to this region, which is actually brighter on the bottom and darker on top. So that is a negative edge in this example. And again, this is kind of an artifact of the fact that we're working with relatively small images. That this is just a 6x6 image, but these intermediate values, like this -10, for example, just reflects the fact that that filter here
it captures part of the positive edge on the left and part of the negative edge on the right, and so blending those together gives you some intermediate value. But if this is a very large, say 1,000 by 1,000 image with this type of checkerboard pattern, then you won't see these transition regions of the tens. The intermediate values would be quite small relative to the size of the image. So in summary, different filters allow you to find vertical and horizontal edges. It turns out that the 3x3 okay တကယ်တော့ဘာမှတော့မရှိပါဘူးကျွန်တော်နောက်နေ့လောက်ဆိုရင်တော့ကျွန်တော်တခါတည်းအပြီးကြီးကြည့်ကြမယ်ပေါ့နော်ဒီနေ့ကတော့ကျွန်တော်ဖြည်းဖြည်းချင်းပါပဲ Alex ပြောလို့ပြောတရက်ကိုတဖြည်းဖြည်းချင်းစီအတူသွားကြတာပေါ့ okay ဒါဒီနည်းနည်းကြည့်လိုက်အောင်မယ်အဲ့တော့ဒီ edge detection ကတော့ဒါ vertical အတွက်ရှာသွားပြီနော်အဲ့ဆိုကျွန်တော်တို့ဒီ horizontal အတွက်ကောဘယ်လိုလုပ်ကြမလဲပေါ့ပြီးတော့ဒီ positive နဲ့ negative edge detection ကတကယ်တော့ဘာမှတော့မဟုတ်ဘူးတကယ်တော့ဒီ light to dark ဆိုတော့ခုနကလည်းဆရာပြောသွားတယ်ပေါ့နော်မှောင်နေရနေမဲရတယ်မဲရတယ်မှောင်နေရဟိုပြောင်းပြီးသွားတာပေါ့ဒီ edge detection အဲ့တော့ဒီပေါ်ကပုံညာကျွန်တော်တို့တွေ့ခဲ့ပြီးသားဖြစ်ပါပြီတော့ဒီအောက်က filters တွေကိုကျွန်တော်နည်းနည်းလေ့လာကြည့်အောင်ပေါ့အောက်က filters လည်းအတူတူပါပဲကျွန်တော်ဒါနဲ့မှားလို့အဲ့တော့ဒီပုံကကျွန်တော်တို့ပုံကဒီခဏနဲ့ပြောင်းသွားပြီပေါ့နော်ဘယ်ဘက်မဲပြီးတော့ညဘက်မှာဖြူနေတဲ့ပုံလို့ကျွန်တော် detect လုပ်ကြည့်မယ်ပေါ့အဲ့တော့သူကလုံးဝဖြောင်းမြန်ကြီးဒီပေါ်ကပုံနဲ့ဆိုင်တော့ဖြောင်းမြန်ကြီးဖြစ်နေတဲ့အတွက်ဒီ horizontal vertical detect လုပ်တဲ့အချိန်တိုင်းဒါဆိုသူဟိုခုနကကျွန်တော်ဒီ GIF မှာပြသလိုပဲတစ်ခွက်ချင်းစီကိုယူသွားပြီးတော့ဟို element wise operation လုပ်လိုက်တော့ဒီပုံ filter လေးဒါထွက်လာတယ်ပေါ့နော်ဒီမှာဆိုအပေါ်အဟာနဲ့လုံးဝဖြောင်းမြန်ဖြစ်သွားပြီ-30 -30 အမေတွေပဲဖြစ်သွားတယ်ပေါ့အဲ့တော့ကျွန်တော်ဒါတော့ horizontal edge detection အတွက်ပေါ့အဲ့တော့ဒါကတော့ vertical ရဲ့ filters လေးပေါ့နော်ဒါ horizontal ရဲ့ဒါသူ့ရဲ့ filters ပေါ့နော်အဲ့တော့ဒါကဘာကွာသွားလဲဆိုတော့ကျွန်တော်ဒါလေးကိုဒီလိုမျိုးဖြစ်တဲ့ vertical လေးကိုသူ့ဟို vertical လှည့်လိုက်လို့ပဲဗျာဥပမာဆိုကျွန်တော်တို့ဟို matrix တစ်ခုရှိတယ် transpose လုပ်တဲ့သဘောတရားပဲပေါ့နော်ဒီ row ကို column ပြောင်းတယ် column ကို row ပြောင်းတယ်အဲ့ဒီသဘောတရားပဲမလားဆိုဒါဆိုကျွန်တော် column ပေါ့နော်ဒီ column ကျွန်တော် row ပြောင်းလိုက်တယ်ကျွန်တော်00 column ကို row ပြောင်းလိုက်တယ်-1 -1 ကျွန်တော် row ပြောင်းလိုက်တယ်အဲ့တော့ဒါ row ပြောင်းလိုက်တော့ဒါ horizontal edge detection filter လေးဒါထွက်လာတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီ filter လေးနဲ့ detect လုပ်ကြည့်အောင်ပေါ့အဲ့တော့ပုံလေးကဒီခါတော့ဒီနားလေးတွေမဲပြီးတော့ဒီနားလေးဖြူရဲဆိုကြပါစို့ဗျာအဲ့တော့ဒီခုနကအတိုင်းပဲဒီ flow သွားတဲ့ဒီ operation ခုနက element wise operation တော့အတူတူပဲမပြောင်းသွားဘူးကျွန်တော်ဒီအတိုင်းပဲ10နဲ့1နဲ့မြောက်တယ်10နဲ့1နဲ့မြောက်တယ်ပြီးတော့ရတာပေါင်းသွားပြီးတော့ဒီ quad လေးတွေကိုဖြည့်လိုက်တယ်ပေါ့နော်ဖြည့်လိုက်တော့ဒီမှာတော့ true တော့ပြောစရာတော့မရှိဘူး okay အဲ့တော့ဒါကကျွန်တော် horizontal data detection ဒီ filters လေးအကြောင်းပေါ့နော်အဲ့တော့တခြား filter တွေလည်းအများကြီးရှိတယ်ပေါ့ဒီ Sobel filter တို့ scuba filter တို့ဘာတို့ကိုဆရာနောက်အပိုင်းမှာဆက်ပြောသွားမှာဖြစ်ပါတယ်ဟုတ်အဲ့တော့ကျွန်တော်ပြန်ကြည့်လိုက်အောင် vertical edge detection. It turns out that the 3x3 vertical edge detection filter we've used is just one possible choice. And historically, in the computer vision literature, there was a fair amount of debate about what is the best set of numbers to use. So here's something else you could use, which is maybe 1, 2, 1, 0, 0, 0, -1, -2, -1. This is called a Sobel filter. And the advantage of this is it puts a little bit more weight to the central row, the central pixel, and this makes it maybe a little bit more robust. But computer vision researchers would use other sets of numbers as well. Like maybe instead of a 1, 2, 1, it should be a 3, 10, 3, right? And then -3, -10, -3. And this is called a Shaw filter. And this has yet other slightly different properties.
And this is just for vertical edge detection. And if you flip it 90 degrees, you get horizontal edge detection. And with the rise of deep learning, one of the things we learned is that when you really want to detect edges in some complicated image, maybe you don't need to have computer vision researchers handpick these 9 numbers. Maybe you can just learn them and treat the 9 numbers of this matrix as parameters, which you can learn using backpropagation. And the goal is to learn 9 parameters so that when you take the image, the 6x6 image, and convolve it with your 3x3 filter, that this gives you a good edge detector. And what you see in later videos is that by just treating these 9 numbers as parameters, the backprop can choose to learn 1110 minus 1 minus 1 if it wants, or learn a Sobel filter, or learn a Shaw filter, or more likely learn something else that is even better at capturing the statistics of your data than any of these hand-coded filters. And rather than just vertical and horizontal edges, maybe you can learn to detect edges that are at 45 degrees, or 70 degrees, or 73 degrees, or at whatever orientation it chooses. And so by just letting all of these numbers be parameters and learning them automatically from data, we find that neural networks can actually learn low-level features, can learn features such as edges even more robustly than computer researchers are generally able to code up these things by hand. But underlying all these computations is still this convolution operation, which allows that propagation to learn whatever 3x3 filter it wants, and then to apply it throughout the entire image, at this position, at this position, at this position, in order to output whatever feature it's trying to detect, be it vertical edges, horizontal edges, or edges at some other angle, or even some other filter you might not even have a name for in English. So the idea that you can treat these 9 numbers as parameters to be learned has been one of the most powerful ideas in computer vision. And later in this course, later this week, we'll actually talk about the details of how you actually go about using backpropagation to learn these 9 numbers. But first, let's talk about some other details, some of the variations of the basic convolution operation. In the next 2 videos, I want to discuss with you how to use padding as well as different strides for convolutions. And these 2 will become important pieces of this convolutional building block of convolutional neural networks. Okay.အဲ့တော့ကျွန်တော်တို့ခုနကဒီအပိုင်းရောက်လာတဲ့အချိန်မှာပေါ့နော်ကျွန်တော်တို့ဒီ neural network နဲ့ဒီ computer vision နဲ့convolutional neural network ကြီးနဲ့ဘယ်လိုပြန်ချိတ်ဆက်ထားတယ်လို့ဆရာကအမည်လေးအနေနဲ့ပေးသွားတယ် Okay အဲ့တော့ကျွန်တော်တို့ဒီ filter တွေဒါကဘာ filter လဲဆိုတော့horizontal edge လုပ်တဲ့ filter လေးပေါ့နော်အဲ့ဒါတခြားပေါ့နော်တခြား Sobel ဆိုတဲ့လူကြီးရပါတော့သူကကနန်းလေးရှောက်ပေးကြည့်ပြီးတော့သူတွက်ထုတ်လိုက်တော့ပုံကဒီပုံတသမတ်တည်းထွက်လာတယ်ပေါ့နော်အဲ့ဒါသူကSobel filter ဆိုပေးလိုက်ရောနောက်တစ်ယောက်ကအဲ့လိုပဲဒီ Shah ဆိုတဲ့လူကြီးကဟိုသူ filter ထွင်းပြီးတော့ဒါလုပ်လိုက်ရောဗျာအဲ့တော့ကျွန်တော်တို့ဒါကိုဘယ်လိုမြင်လို့ရလဲဆိုတော့ဒီ filter ကိုသုံးရင်ကျွန်တော်တို့အပြောင်းဟိုထွက်တယ်လို့ထွက်ရင်ထွက်မယ်ဗျာဒါကိုသုံးရင်ကျွန်တော်တို့ပုံလေးအနီအောင်တန်းလာမယ်ပေါ့နော်အဲ့လိုမျိုးဒီသူနာမည်လေးပေးပြီး filter လေးလုပ်တယ်အဲ့တော့ဒါကိုကျွန်တော်တို့ horizontal edge detect လုပ်ချင်တယ်ဆိုတော့ခုနကကျွန်တော်ပြောလို့ပဲ column ကို row ပြောင်းလိုက်column ကို row ပြောင်းလိုက်ပါပြောင်းလိုက်တဲ့ချိန်ကျွန်တော်တို့ဒီလိုမျိုးပဲဖြစ်လာတယ်ပေါ့အဲ့တော့အဲ့ဒါကိုပေါ့နော်အဲ့တော့ဒါကိုကျွန်တော်တို့ဒီလူတယောက်ချင်းစီကပေါ့နော်သူတို့ဒီလက်နဲ့တွက်ကြည့်မယ်ဆိုကျွန်တော်တို့ဒါနည်းနည်းတော့တွက်ရမှာမဟုတ်ဘူးဗျာဥပမာဆိုကျွန်တော်တို့ဒီမှာတော့ကျွန်တော်တို့ဒီ image လေးက 6x6 ဒါလေးက filter လေးက 3x3 အဲ့ဒါကိုကျွန်တော်တို့ဒီ hand code နဲ့ဒီလက်နဲ့ဒီချတွက်ကြည့်တဲ့အချိန်မှာကျွန်တော်တို့ဒါမလွယ်ဘူးဗျာဒါတော့ဒီတစ်ခွက်စာပဲရှိသေးတယ်ဗျာအဲ့တော့ဒီအကွက်ပေါင်းများစွာပေါ့နော်ဒါက 6x6 မဟုတ်ပဲရှိတယ်အကယ်၍ကိုယ့်ရဲ့ image က1000 into 1000လို့ကျွန်တော်တို့နည်းနည်းတော့တွက်ရမှာမဟုတ်ဗျာလူလည်းယူသွားနိုင်မှာအဲ့တော့ဒီမျိုးဟာကိစ္စကိုဘယ်လိုပြန်ဖြေရှင်းမလဲပေါ့အဲ့တော့ကျွန်တော်တို့ဒီ neural network ဒီသဘောတရားပေါ့နော်ဒီ filter ဈေးမှာရှိတဲ့ value တွေကိုကျွန်တော် weight တန်ဖိုးအနေနဲ့ယူဆပြီးတော့ကျွန်တော်ထားလိုက်မယ်ဆိုရင်ဟောဆိုတဲ့ idea လေးနဲ့ကျွန်တော်တို့နောက်ပိုင်းကျရင်ဒီ
လူကိုယ်တိုင်တွက်ဆရာမလို့တော့ဒီ weight ဒီ parameter လေးနဲ့ပေါ့နော်ခုနဒီလိုပုံစံလိုပဲတစ်ခုချင်းစီတွက်ပြီးတော့ဒီ output ကိုထွက်နိုင်ပေါ့နော်အဲ့တော့ဒီဒါကိုကျွန်တော်တို့ algorithm တစ်ခုအနေနဲ့ဒီမြင်ကြည့်လို့ရတယ်ပေါ့ဒီ weights လေးတွေကိုပြီးတော့နောက်တစ်ခုဆရာပြောသွားတာကဒီ 45တို့70တို့72 degree တို့အဲ့လိုလှည့်ခြင်းနဲ့ဆိုရင်လည်းဒီကိုယ့်ရဲ့ဒီ filters တွေကိုပြောင်းလိုက်ရင်ဒါရတယ်ပေါ့နော်ဒီ degree လှည့်ရတယ်အဲ့တော့ okay အဲ့တော့ကျွန်တော်ဒါကဒီ neural network နဲ့ပြန်ချိတ်ထားရပေါ့နော်အဲ့တော့ဆရာသူ mention လုပ်သွားတဲ့ဒီမှာသူ back propagation ဆိုတာသူ mention လုပ်သွားတယ် okay အဲ့တော့ back propagation ကဘာလဲပေါ့နော်အဲ့တော့ဒီ back propagation နဲ့ပတ်သက်ပြီးတော့ဒီဆိုတော့များလဲလေ့လာပြီးပေါ့နော်ဒီမှာအရာ20ရှိ16 15ရောက်လောက်သိရပေါ့နော် back propagation အဲ့တော့ကျွန်တော်ဒါလေးအတွက်volunteer ခေါ်ချင်ပါတယ်ကိုသက် volunteer လေးခေါ်ပေးပါအောင်ဟုတ်ဒီ back propagation ဘာလဲပေါ့ဟုတ် Hello ဟော back propagation နဲ့ပတ်သက်ပြီးတော့ volunteer ခေါ်ရမှာနော်ဟိုထုံးစံတိုင်းသူရအောင်ရှိတာမသိဘူးသူရအောင်ရှိရင်ညီမကရင်းထူးပြောပြပါဦး hello ဟုတ်ကဲ့back propagation ဆိုတာကတော့parameter ကို update လုပ်တာပေါ့နော်ဘယ်လိုလဲဆိုတော့ကိုထွက်လာတဲ့ဒီ neural network train ကို train လိုက်လို့ထွက်လာတဲ့ဒီ output တွေကကိုလိုချင်တဲ့ဒီ output တွေနဲ့မကိုက်ညီတဲ့ခါကျရင် error ရှိရပါတော့ error ရှိတဲ့ခါကျအဲ့ဒီခါကျတော့ back propagation လုပ်ပြီးတော့ဒီ parameter တမိုးတွေဒီ weight တွေကိုပေါ့နော် weight data တွေကိုအဲ့ဒါupdate ပြန်လုပ်ရတာပေါ့ဟုတ်ကဲ့ကျေးဇူးပါညီမလေးမှတ်ပါတယ်ဟိုအတစ်ထဲရလေအတစ်ညီမတွေကနားမလည်တာရှိလားမသိအဲ့ back propagation ဟုတ်ကဲ့ကျွန်တော်နားမလည်သေးဘူးဗျဟုတ် back propagation အဲ့ကျွန်တော်တခုလောက်မေးချင်တယ်အဲ့ power propagation မှန်သွားမှအဲ့မှန်တယ်ဆိုတဲ့အကြောင်းအနောက်အလုံးပြန်ပြောဟိုဟာနိုနောအရှိကိုတော့ output sorry output နာကိုသွားတယ်ကွာ output နာကိုသွားနေလို့ပထမညိုနောအတိုင်းရှိမယ်ဒုတိယတတိယညိုနောအတိုင်းရှိမယ်အဲ့မှာဒုတိယညိုနောအတိုင်းမှန်တယ်ဆိုရင်မှန်တဲ့အကြောင်းကိုဒီပထမဆုံးညိုနောကိုပြန်ပြောတာမဟုတ်လားအဲ့လိုမျိုးဆက်သွယ်ချက်တို့ထင်တာပဲသူကကြတော့ဟိုကိုတို့အလွှာတိုင်းမှာရှိရဲ weight တွေကသူ update လုပ်ရတာပေါ့နော်အဲ update လုပ်တဲ့အခါမှာကိုတို့ gradient descent ဟို formula ရှိရလေဟို weight update weight minus ဟို linear rate အမြောက်အဲ gradient ဆိုလုပ်ပါရောအဲ့တော့အဲ့ function နဲ့မှာဆိုရင်ကိုက gradient တန်ဖိုးရှာဖို့လိုတယ် gradient တန်ဖိုးခါတာလျင်ကိုတို့ဒီရောက်နေတဲ့ရှာထားတဲ့ weight ကအကောင်းဆုံးတော့ဘာဖြစ်တော့အကောင်းဆုံးတော့ဟိုတန်ဖိုးဟိုအကောင်းဆုံးသော loss ကိုပေးရပေါ့နော်အနည်းဆုံးသော loss ကိုပေးရဆိုတော့တေချာအောင်လို့က gradient ပဲဆုံးဖြတ်ပေးရတယ်။ဒီမှာ gradient 0ဖြစ်နေပြီဆိုလို့ရှိရင်တဘောကဟို minimal point တစ်ခုကိုရောက်နေပြီပေါ့။အဲ့တော့အဲ့လိုမျိုးရောက်ဖို့ဟို linear regression ကိုရိုးရိုးတန် machine learning ဘက်မှာသုံးလို့ရပြီမဲ့ neural network တွေမျိုး layer ထပ်တဲ့နေတဲ့အခါကျတော့ဘယ် layer ရဲ့ feature တွေကိုပြင်ရမလဲဆိုတာကကိုတို့ကမသိနိုင်ဘူးเนาะပြီးတော့ဘယ် layer ရဲ့အပြောင်းလဲကloss တစ်ခုတော့တွားပြီးတက်ရမယ်အဲ့ဒါကိုသင်ချာနဲ့ပြောရင် gradient ပေါ့ gradient ဆိုတာဟို rate of change လို့ပြောတာလေပြောင်းလဲတဲ့နှုန်း against something ပေါ့ဥပမာဆိုကြပါစို့ dy by dx ဆိုလို့ရှိရင်သဘောကဟို y ရဲ့ပြောင်းလဲနှုန်းဘယ်ပေါ်မှာမူတည်ပြီးတော့ h ပေါ်မှာမူတည်ပြီးတော့အဲ့တိုင်းမဲ့အခုကနေရာတိုင်းမှာသူ့ရဲ့တန်ဖိုးတွေရှိမယ်အဲ့ကောင်ကြီးကနောက်ဆုံးကိုလိုနောက်ဆုံးဟို loss တစ်ခုပေးတယ်လေသူက period လောက်တဲ့တန်ဖိုးရှိမယ်အဲ့ဒီနဲ့တကယ် real နဲ့ different loss ပဲလေအဲ့တော့အဲ့ loss ကိုဒီနဲဝအောင်လို့ဟို gradient အထက်မှာရှိရ neuron layer တွေမှာညီလေးတို့ကကြောင်းလဲလိုက်လို့ရှိခဲ့ဟိုဆိုကြပါ3ဆိုပြီးတော့ကိုက train ထားတဲ့ data 3.1ဆိုရင် loss ကနည်းသွားသလားများသွားသလားဆိုတာကိုကိုတို့ကသိဖို့အတွက်ကကြတော့ဒီ back propagation နဲ့ပဲကိုတို့ကသိနိုင်တယ်အဲ့လိုသိနိုင်တော့မှကိုတို့က gradient ကို update လုပ်နိုင်တယ်နော်ကိုတို့တော့ data machine နဲ့လို့ရှိတယ်မဲ့ဒါပေမဲ့မဘူးပါနဲ့နောက်ပိုင်းကျလို့ရှိရင်ကိုတို့ခဏထားရပြင်ပြန်လာတော့ဖြစ်တဲ့အတွက်ဟိုနားလဲပါလိမ့်မယ်အခုထိပြောတဲ့အထိကိုဟိုနားလည်လားမသိဘူး
แต่มาထွက်ဖို့ဖြစ်နေတယ်ကို new ไม่มีเลยမသိ ကြောက်ဒီလေးစင်ထက်နိုင်mute လုပ်ထားပြီးပြောနေတယ်ဟိုတခြားသူတွေရောရတာမသိဘူးဟိုကိုလင်းတို့နောက်ပြီးတော့အတိတ်လာတဲ့အောင်မျိုး โอเคရပါတယ်ခင်ဗျာအ โอเค ကျဉ်း ရ လေး ပါတယ်ဗျကျမ်းမြင်တော့ ဟုတ်ကဲ့အကျဉ်းလေးနားလေဟုတ်ကဲ့ ကဲအဲ့ဆိုရင်ဟုတ်ဒါလေးဒီလေးဟာဟုတ်နည်းနည်းလေးပြန်ပြီးကိုရံပိုင်းဟုတ် summary လေးဖြစ်ဖြစ်ပြောပေးပါအောင်ခင်ဗျအားလုံးအနှစ်ချုပ်အနေနဲ့ပေါ့နော်ဟုတ်ဒီနေ့တွားခဲ့တဲ့ဟာဟုတ်ကဲ့ဒီမှာဆိုလို့ရှိရင်ပါเนาะကျွန်တော်တို့ဒီ convolutional neural network ရဲ့ဒီအခြေခံပေါ့ဗျာဒီ network ကြီးရဲ့ဒီအလုံးလုံးပုံဟိုမစသေးခင်မှာပေါ့เนาะဒီအခြေခံအချက်လေးတွေပေါ့เนาะဒီဟာလေးတွေကိုဒီကျွန်တော်တို့ထည့်သွင်းလိုက်တဲ့ဒီ input image အပေါ်မှာဒီ kernel တွေဒီဖြတ်တန်းပြီးတော့ပေါ့เนาะဒီလိုမျိုးအစိတ်အပိုင်းလေးတွေအဖြစ်ခွဲထုတ်လိုက်တယ်ဆိုတဲ့ပုံစံမျိုးကိုကျွန်တော်တို့ကိုသူကဒီသင်ပေးသွားတယ်ပေါ့เนาะပြီးတော့ကျတော့ဒီ vertical edge detection နောက်ပြီးတော့ horizontal edge detection အကြောင်းလေးတွေပြောသွားတယ်ပြီးတော့ကျတော့ဒီဟုတ်ပြီvertical edge address ဆိုလို့ရှိရင်ဒီ kernel ဒီ filter ကမျိုးစားဖြစ်ရမလဲနောက်ပြီးတော့သူ့ထဲမှာရှိတဲ့ဒီ weight တန်ဖိုးတွေကဘယ်လိုမျိုးစားတွေဖြစ်ရမလဲပေါ့เนาะဒီမှာဆိုလို့ရှိရင်ကျတော့ကျွန်တော်တို့ဒီ filter ကဒါရိုးရိုး filter လို့ပြောလို့ရတယ်ပေါ့เนาะဟုတ်ပြီသူ့ထက်ပိုကောင်းအောင်ဟိုပေါ့နော်ဒီvertical edge detection အတွက်ဒီ vertical edge တွေကိုဒီပို့ပြီးတော့ထင်ရှားအောင်ဒီလုပ်ချင်တယ်ဆိုလို့ရှိရင်ဒီ weight တန်ဖိုးတွေပြောင်းလဲပြီးတော့လည်းအသုံးပြုခြင်းလည်းအသုံးပြုရမယ်ပေါ့နော်ဒါကတော့ဒီနောက်ပိုင်းကြလို့ရှိရင်ဒီပါလာမယ်ပေါ့နော်ဆောနာလေးတွေမြင်လိုက်တယ်ဆောနာဆိုလို့ရှိရင်လည်းဒီ software တို့နောက်တခြားဟာတွေရှိသေးတယ်ပေါ့နော်ဒီ edge detection တွေဆိုလို့ရှိရင်တန်ဖိုးလေးတွေကမတူကြဘူးလေအဲ့တော့ကြတော့ဒီမတူတဲ့ဒီတန်ဖိုးတွေအပေါ်မှာမူတည်ပြီးတော့ကြတော့ကျွန်တော်တို့ရဲ့ဒီ edge data လုပ်လိုက်တဲ့အခါမှာဒီverticalအကပို့ပြီးတော့ဒီထင်ရှားသွားတာပို့ပြီးတော့မှမှိန်သွားတာမျိုးတွေလည်းဖြစ်နိုင်တယ်ပေါ့နော်ဒီအကြောင်းတွေကိုလည်းသိထားတဲ့ပေါ့နော်ဒီ filter အမျိုးအစားပေါ့မူတည်ပြီးတော့ပေါ့နော် okay နောက်ပြီးတော့ကျွန်တော်တို့အမှန်တိုင်းပြောမယ်ဆိုလို့ရှိရင်ဗျဒီ convolutional neural network ရဲ့ဒီအလုံးလုပ်ပုံကတော့ကျွန်တော်တို့ဒီပေါ့နော်ဒီ hidden layer တိုင်းကနေပြီးတော့ထွက်သွားတဲ့ result တွေဒီကျွန်တော်တို့ဒီ filter တွေရဲ့ဒီ original image အပေါ်မှာဆက်ထုတ်လိုက်လို့ပေါ့နော်ဒီလိုမျိုးဒီ arc တွေ horizontal တွေနောက်ပြီးတော့ဒီ feature တွေကိုသူဒီလိုမျိုးချက်ထွက်ပြီးတော့ပေါ့နော်အဲ့လိုမျိုးကွဲထွက်ပြီးတော့ပေါ့နော်ဒီထွက်သွားတယ်ပေါ့နော်နောက်ပိုင်းကျတော့မှသူကနေပြီးတော့ဒီ output layer နားလေးကိုသူကနေပြီးတော့ကတ်လာလေးပေါ့နော်ပို့ပြီးတော့မှဒီပြန်ဆုပ်လိုက်တယ်ဆိုတဲ့ပုံစံမျိုးပေါ့ဗျာကျွန်တော်တို့ဒီ ANN ရဲ့ဒီအမှန်တော့ဒီ ANN output ထွက်တာကျတော့တူတယ်ဒါပေမဲ့သူ့ရဲ့ဒီအလုံးလုံးပုံကြီးကတော့မတူဘူးပေါ့နော်ANN ကိုအသုံးချမယ်ဆိုလို့ရှိရင်ဗျာကျွန်တော်တို့ဒီမနေ့ကတော့ဒီကိုသက်ပြောသလိုပေါ့နော်ဒီ parameter တွေရမယ်ပြီးတော့ဒီ overfitting တွေလည်းဖြစ်နိုင်တယ်ပေါ့နော်ဟုတ်အဲ့လိုလုံးမဲ့အစားပေါ့နော်ကျွန်တော်တို့ဒီ CNN ကိုသုံးမယ်ဆိုလို့ရှိရင်ပို့ပြီးတော့အဆင်ပြေနိုင်မယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဗျာကျွန်တော်တို့ဒီ ANN ကဆိုလို့ရှိရင်ကျွန်တော်တို့ဒီ weight depth လုပ်တဲ့နေရာမှာဆိုလို့ရှိရင်ဗျာဒီMX plus B ပေါ့ဗျာဒီမှာဆိုလို့ရှိရင်ကြတော့ကျွန်တော်တို့ဒီတိုင်းရိုးလေးဒီ kernel လေးဒီ kernel ထဲမှာရှိတယ်ဒီ weight တန်ဖိုးနဲ့ဒီဘက်ကဒီ original ဒီ image မှာရှိတယ်ဒီ weight တန်ဖိုးတွေကိုဒီတိုင်းပဲဒဲမြောက်ထားရပေါ့နော်အဲ့လိုမျိုးအဖြစ်ဒီparameter ရဲ့တန်ဖိုးလေးတွေကဒီသေးသွားတာမျိုးလည်းဖြစ်နိုင်တယ်နောက်ပြီးတော့ကျော့နေသွားတာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်ဒါပေမဲ့ဒီမှာကျတော့ပို့ပြီးတော့ result ကကောင်းတယ်ပေါ့နော်ဒီ ANN နဲ့ပေါ့နော်ကျွန်တော်တို့ဒီ image ရဲ့ dimension ကို flatten လုပ်ပြီးတော့ကျွန်တော်တို့ဒီ result ကိုထုတ်ကြည့်တာတက်စားလို့ရှိရင်ဒီ computer ပေါ့နော်ဒီ learning လောက်ခိုင်းတာတက်စားလို့ရှိရင်ဒီလိုမျိုးဒီ image ရဲ့ dimension ကိုဒီတိုင်းပဲသူ့ပုံမှန်အတိုင်းပဲထားမယ်ဗျာထားပြီးတော့ကျွန်တော်တို့ဒီဒီ
ဒီ filter dimension ပေါ့နော်ဒီ 3x3 ဆိုလို့ရှိရင်လည်း 3x3 5x5 ဆိုလို့ရှိရင်လည်းဒီ 5x5 ပေါ့နော်အဲ့လိုမျိုးလေးနဲ့ကျွန်တော်တို့ဒီလိုမျိုးစစ်ထုတ် feature တွေကိုပေါ့နော်ဒီ low level feature တွေနောက်ပြီးတော့ဒီ high level feature တွေကိုကျွန်တော်တို့စစ်ထုတ်ပြီးတော့ဒီ computer ကို landing လောက်ခိုင်းမယ်ဆိုလို့ရှိရင်ပို့ပြီးတော့ဒီ result ကလည်းကောင်းနိုင်မယ်နောက်ပြီးတော့ accuracy ကလည်းကောင်းနိုင်မယ်ပေါ့နော်အဲ့တော့ဒီသင်ခန်းစာမှာကြတော့ကျွန်တော်တို့ဒီလိုမျိုးဒီ CNN ရဲ့ဒီအလုံးလုံးပုံပေါ့နော်ဒီသူရဲ့အခြေခံအကြောင်းအရာလေးတွေဖြစ်တဲ့ vertical arc တို့ဒီ horizontal arc detection တို့နောက်ပြီးတော့ဒီမှာတော့ဒီ horizontal နဲ့ vertical ပဲအဓိကအလေးပေးပြီးတော့ပြောသွားတယ်ပေါ့နော်ဒီနေ့သင်ခန်းစာမှာတော့ဟုတ်ကဲ့ပါဟုတ်ကျေးဇူးကိုဟုတ်ကဲ့အဲ့တော့ဒါကတော့ဒီနေ့အတွက်အနှစ်ချုပ်လေးပေါ့နော်ဒါမဲ့ကျွန်တော်တို့မနက်ဖြန်မှာဘာတွေစလေ့လာမလဲဆိုတော့ဒီကတော့ဆရာသတိထားမိလိုက်ကြတာမသိဘူးဒီ strike ဆိုတဲ့ keyword ရဲ့ဒီ pattern ဆိုတဲ့ keyword ကိုဆရာက mention လုပ်သွားတယ်ပေါ့အဲ့တော့ဒီ strike ရဲ့ pattern ဆိုတာဘာလဲပေါ့နော်ကျွန်တော်တို့ဒီပုံတွေကိုပေါ့နော်ဒီတမယိုကြာနီပေါ့နော်ခုနလိုမျိုးကျွန်တော်အမီလေးနည်းနည်းပြောပြမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ရဲ့filter လေးอ่ะပေါ့နော်ဒီလိုလေးရှင်းပေါ့ကျွန်တော်ဒီလိုလေးသွားတယ်နောက်တစ်ခါအတွက်ဆိုရင်နောက်တစ်ခါအတွက်ဆိုရင်သူကဒီလိုလေးသွားတယ်โอเคနောက်တစ်ခါအတွက်ဆိုရင်ဒီလိုလေးသွားတယ်အဲ့လိုသွားတယ်ပေါ့အဲ့ဒါကျွန်တော်တို့ဒီခြားထဲမှာကဒီတစ်ခွက်မကြော်ဘူးပေါ့နော်အကယ်၍အဲ့လိုမသွားဘဲနဲ့ကျွန်တော်တို့ဒီအခွက်တွေကြော်ပြီးတော့သွားလို့ရလာပေါ့ဥပမာဆိုကျွန်တော်ပထမတစ်ခါဒီလိုသွားတယ်ဒုတိယခါကျရင်ဒီလိုမျိုးဒီအလေကတစ်ခွက်ကိုကြော်ပြီးတော့သူသွားလို့ရလာပေါ့ဒီတစ်ခွက်ကိုဒီတစ်ခွက်လေးကိုကြော်လိုက်ရင်ဘာဖြစ်လဲပေါ့နော်အဲ့အကြောင်းတော့ကျွန်တော်တို့မနေ့ပြင်ကျရင်ဆက်လေ့လာရမှာဖြစ်ပါတယ်ခင်ဗျဟုတ်ဒီနေ့အတွက်ကတော့ဒီလောက်ပါပဲအားလုံးလာ join ပေးကြတဲ့အကိုရောအမရောတူးချင်းစီတောင်ကျွန်တော်တို့ကျေးဇူးအများကြီးတင်ပါတယ်ခင်ဗျအားလုံးဟိုအကိုနည်းနည်းလေးပြောချင်တယ်ပေါ့နော်ဟုတ်ကဲ့ပြီးလို့ရှိရင်ကိုတို့ဒီ CNN group ထဲမှာလည်းနားမလည်တာရှိရင်တောက်ပြလို့ရှိရင်ပေါ့နော်ဒီဝေဝါးနေလို့ရှိရင်အာမနာပါနဲ့ဝင်ပြီးပြောကြပါဒီ group ကအဲ့မှာ12နာရီတစ်ချက်တော့ဒီမှာတက်တောင်တောင်နဲ့ချက်တင်လုပ်နေကြတယ်ပေါ့နော်နောက်ပြီးခုနကညံစွမ်းပြော strike ဆိုလို့ရှိရင်ဒါအင်္ဂလိပ်စကားလုံးတဲ့ပြီးလေstep ကိုပြောတာပဲခြေလမ်းပေါ့ဒီကိုတို့လုပ်တဲ့အကွက်လေးတွေ over ဘလောက်လောက်ရွှေ့ပါမယ်လို့ပြောတာပဲပေါ့နော်အဲ့ဒါပါပဲကျေးဇူးတင်ပါတယ်အားလုံးဟုတ်ကဲ့ပါအဲ့တော့ဒီဗီဒီယိုပြီးကြည့်နေတယ်ဆိုတော့ Alex Mo School website မှာကြည့်လို့ရတယ်လို့YouTube channel မှာလည်းကြည့်လို့ရပါတယ်ခင်ဗျာYouTube channel ကြည့်ရင်လည်းAlex Mo School channel လေးကို like and subscribe လေးလုပ်ပေးပါဦးခင်ဗျာဟုတ်ကဲ့ပါအားလုံး good night ပါခင်ဗျာဟုတ်